မင်္ဂလာပါတန်တီဗီကနေကြိုဆိုပါရစေ။မြန်မာစစ်တပ်မှဆိုင်ခေါင်ကြီးရော်တို့ UTB လက်နက်ကြီးနဲ့ MI-35 တရားဟင်အသုံးပြုပြီးတော့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့ဖြစ်ရတပီတူတူတိတ်ဆုံးပြီးတော့ဒဏ်ရာရရှိသူနဲ့နေအချို့ထိခိုက်ပျက်စီးမှုရှိတဲ့တဲ့ရင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကမိုင်းဖို့ခရပါ။မြန်မာစစ်တပ်မှဆိုင်ခေါင်ကြီးရော်တို့ UTB လက်နက်ကြီးနဲ့ MI-35 တရားဟင်အသုံးပြုပြီးတော့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့ဖြစ်ရတပီတူတူတိတ်ဆုံးပြီးတော့ဒဏ်ရာရရှိသူနဲ့နေအချို့ထိခိုက်ပျက်စီးမှုရှိခဲ့ပါတယ်။တောင်ပြည်နယ်တမဟာတီစီဒေတာမူဆယ်မြို့နယ်နမ်အုံအုပ်စုစိုက်ခေါင်ကြီးရွာတို့ UTB မြန်မာစစ်တပ်မှ 105mm လက်နက်ကြီးများနဲ့ MI-35 တရားဟင်ကိုအသုံးပြုပြီးတော့ပြစ်ခတ်တိုက်ခိုက်ခဲ့သဖြင့်အရက်သားပြည်သူတို့တေဆုံးပြီးတော့ဒဏ်ရာရရှိသူနဲ့နေအိမ်အချို့ထိခိုက်ပျက်စီးမှုရှိခဲ့ပါတယ်။ပြီးခဲ့တဲ့ဇွန်လ24ရက်နေ့ည9နာရီခန့်အချိန်မှာစတင်ပြီးတော့မူဆယ်105မိုင်နတ်ဘက်က113တပ်နဲ့နော်နာဒုံမှလက်နက်ကြီးများဖြင့် TNA ကိုအကြောင်းပြုပြီးတော့အရတပီတူများအားလက်နက်ကြီးများဖြင့်အကြိမ်20ထပ်မနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့ဖြစ်နမ်အုံအုပ်စုစိုက်ခေါင်ကြီးရွာရှိနေအချို့နဲ့ဆေးအတွင်းဆိုင်ခိုင်းများထိခိုက်ပျက်စီးသွားခဲ့ရပါတယ်။မနေ့ကဇွန်လ25ရက်နေ့နေ့လယ်7:25မိနစ်ခန့်ချိန်မှာလဲတိုက်ပွဲဖြစ်ပွားခြင်းမရှိဘဲမူဆယ်မြို့နယ်နမ်အုံအုပ်စုမြန်မာစစ်တပ်မှ MI-35 တိုက်ရဟင်များဖြင့်3ကြိမ်လာရောက်ပြစ်ခတ်တိုက်ခိုက်ခဲ့ပြီးမြန်မာစစ်တပ်လက်အောက်ခံတပ်မကိုကိုခလာရနေလေတိမလက်နက်ကြီးများဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့သည့်ဖြစ်အရတပီတူတူတိတ်ဆုံးပြီးတော့ထိခိုက်ဒဏ်ရာရရှိသူများနဲ့အရတနေအိမ်အချို့ထိခိုက်ပျက်စီးသွားခဲ့ရပါတယ်။မြန်မာစစ်တပ်မှတိုက်ပွဲဖြစ်ပွားခြင်းမရှိဘဲအရတပီတူများအား UTB လက်နက်ကြီးများဖြင့်ပြစ်ခတ်ခြင်းလေရင်အုံပြုပြီးတော့တိုက်ခိုက်ခြင်းအကြောင်းမဲ့ဖမ်းဆီးတိုက်ဖြတ်ခြင်းစတဲ့လူခွင့်ရေချိုးဖောက်မှုများကိုမြန်မာပြည်တော်ဝန်တွင်စိုက်တိုက်ပြုလုပ်လျက်ရှိနေပါတယ်။